မိုးရွာအရေးကြီးမြေပြိုရာတွေကြောင့်မြေမြိုင်းတွေဟာနေရာရွေးချယ်နိုင်ပါတယ်။တိုက်ပွဲဧရိယာတွေမှာနေထိုင်သူတွေအနေနဲ့မိုင်းအန္တရာယ်ကိုအထူးသတိပြုပါ။တန်တရားပြည့်ပွဲပစ္စည်းတွေကိုတိတိကျကင်တွေတာပြစ်ပေါက်တာမဖြစ်ပါနဲ့။အာနာသိန်းစုစုကပြီးခဲ့တဲ့မလအတွင်းစစ်သားတစ်အဖြစ်စုဆောင်းခေါ်ဆောင်သွားတဲ့တရောင်းမြို့နယ်ကလူငယ်တူမရီယာနဲ့တိုက်ပွဲမှာသေဆုံးတယ်လို့နှိဆက်သူတွေက MB ကိုပြောပါတယ်။စုံစုကပြည်သူစစ်မှုထမ်းအမှတ်စဉ်တက်ဆိုပြီးတကြံမတိုင်ခင်ကစစ်သားတစ်စုဆောင်သွားတဲ့မန္တလေးတိုင်းတရောင်းဦးမျိုးနယ်ကအသက်20ကျော်အရွယ်လူငယ်တဦးစစ်တပ်နန်းပို့ခံရကအဓိကတဆင့်မေ18ရက်မှာမတရားမျိုးနယ်တဲ့ထပ်မံပို့လွတ်ခံရပြီးနောက်တိုက်ပွဲမှာတည်သားလို့ဆိုပါတယ်။အဲ့ဒီတရောင်းဦးကလူငယ်ကိုစုံစုကပတိန်ကြီးမျိုးနယ်ထဲမှာစစ်တပ်နန်းပေးပြီးနောက်အဓိကတဆင့်မတရားနယ်တဲကိုပို့လွတ်ခဲ့ကမေလာကုံပြီးခဲ့တဲ့ရက်ပိုင်းကမတရားနယ်တဲ့စစ်အုပ်စုနဲ့တော်လှန်ရေးတပ်တွေဖြစ်ပွားတဲ့တိုက်ပွဲမှာအဲ့ဒီလူငယ်ဟာစစ်အုပ်စုအတွက်ပါဝင်တိုက်ခိုက်ပေးရင်းတည်တာလို့ဖြစ်စဉ်ကိုသိရှိသူကပြောပါရယ်။အဲ့ဒီလူငယ်ရဲ့အလောင်းကိုစစ်အုပ်စုကမိသားစုတန်ပြန်မပေးဘူးလို့လည်းဖြစ်စဉ်ကိုသိရှိသူကပြောပါရယ်။မတရားမှကြားသွားတယ်လို့ပဲသိရတယ်မိသားစုတွေကိုအကြောင်းကြားတာပေါ့။အဲ့ကလေးနဲ့ပတ်သက်လို့လစာလည်းမရလိုက်ဘူး။ဘာခံစားခွင့်မှလည်းမရလိုက်ဘူးလို့သိရှိသူကပြောပါရယ်။လက်ရှိမှာစုံစုကတရားဥနယ်တဲ့အပတ်စဉ်၃အဖြစ်စစ်သားတစ်စုဆောင်တာတွေဆက်လက်လှုပ်ဆောင်နေပြီးအလွယ်တကူစစ်သားတစ်စုဆောင်လို့မရတာကြောင့်နေအိမ်တွေထဲအထိစီးနင်းဝင်ရောက်ကလူငယ်တွေကိုလိုက်လံပေါ်တာဆွဲဖမ်းဆီးနေတယ်လို့ဒေသခံတွေကပြောပါတယ်။လိုက်မဲ့သူဘယ်သူမှမရှိတော့အခုစစ်ကားတွေနဲ့အိမ်ရှိအထိလိုက်ဆွဲနေတာအကုန်ကြောက်လန့်နေရတယ်လို့ဒေသခံနောက်တူကလည်းပြောပါတယ်။လက်ရှိမှာစုံစုကတရားဥအပောင်ဝင်မန္တလေးတိုင်းနဲ့အပတ်စဉ်၃အတွက်စစ်သားတစ်စုဆောင်နေလို့အပတ်စဉ်တစ်တုံးကလို့မဲနိုင်ပြီးစနစ်တကျစုဆောင်တာမျိုးမဟုတ်ပဲတွေ့သမျှလူငယ်တွေကိုတွေ့ရနေရမှာဖန်စီကရနိုင်တဲ့လောက်စစ်သားတစ်စုဆောင်နေတယ်လို့ဒေတာခံတွေကပြောပါတယ်